စတေမန်29ရက်မနေ့မနေ့ပိုင်းကမကွေးတိုင်းကန်းကောင်မြို့နယ်ကန်းကောင်ကလေးလမ်းပိုင်းတနေရာမှာစစ်ကောင်စီတပ်တွေရဲ့ရန်နံကိုကန်းကောင် สกอนซีบะกะเนซงนะเซอูเตซงไงเรลุโลญอเอยะมีมะพอลุเรดิตากะกวยตะพ่วนตูกะเมมานองโกกุลุเปียวบะเรนักข่าวหยอดีเนี่ยนักข่าวหยอดีดีนะเยตะตะโมลุพิจิจิพิจิเรกะโมกิจิเรมีเตตากะโกลุดีบะมอนักข่าวเนี่ยไปมาทางายะวะปิเรไอ้มันนักข่าวอยู่ตะเกตโตเบรานะมุเลจาเดเอ๊ะเอรามาเรวะพอเปมุวะตงจิโนลุเตยะเอรา အဲ့ဒီမှာငါအုံးချိုချောက်လုံးမှာအော်မန်နဲ့ဖဲလောက်ပြီးသွားတယ်ဒီလိုပဲဘန်ကွတ်တော်ရဲ့ဒီလိုမျိုးလေးလို့ပြောရလို့ဘန်ကွတ်လို့ပြောရတယ်ပြောင်းပြီးတော့ပြီးပြောင်းနေတယ်အကြည့်နေတယ်ဒီလိုမျိုးလေးတွေကလည်းမျိုးတွေတစ်ချက်တည်းအဲ့လိုထိနာသွားတဲ့စစ်ကောင်စီတပ်တွေဘက်ကနန်းခါရွာကိုဝင်ရောက်ပြီးနေရင်ရှစ်လုံးကိုမီးရှို့ခဲ့တယ်လို့ရွာထဲမှာရှိနေတဲ့မော်တော်ဆိုင်ကယ်၅စီး
chị hết lịch lòng mê vì mà lòng anh chị nhóm mũi tết đó và đấy. Ất nhiên nên tí tư chủ nhiên là dân nhẹ tìm nạ bởi nên nó thể tỏa đấy là mà phong như trong mà nạ khu nhẹ đi nhẹ tí tư nhẹ thông nhẹ nhẹ tay nhẹ anh đi nhẹ khuê tỏa là đi bà nhẹ xì bà đấy anh xanh ghen ngã vi nhẹ khu nhẹ là nhẹ là nhẹ ဒီပြစ်စနဲ့ပတ်သက်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကိုမေးမြန်းဖို့အတွက်မြန်မာနိုင်ငံတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပြီးမဲ့ဆက်သွယ်မရခဲ့ပါဘူးစစ်ကောင်စီတပ်တွေဟာနန်းခါရွာကနေအိမ်ကိုမီးရှို့ဖျက်ဆီးတာဟာအခုဆိုရင်၃ချိန်မြောက်ရှိပြီဖြစ်ပါတယ်စစ်တပ်မှလည်း၁၀နှစ်ကနေအိမ်၃၀ရှစ်လုံးစစ်တပ်မှလည်း၁၀နှစ်ကလည်းနေအိမ်၁၄လုံးမီးရှို့ခ
ကိုတင်းရှောင်နေကြရပါတယ်။နှခါကြည့်ရဟာဂန်ကောနဲ့တခွင်မှာမြို့သားဒီမိုကရေစီဖွဲ့ချုပ် NLD ပါတီကိုထောက်ခံမှုအားကောင်းဆုံးဖြစ်တာကြောင့်စစ်ကောင်စီတပ်တွေကအခုလိုအညှိုးတကြီးနဲ့ဝင်ရောက်စီးနင်းနေတာဖြစ်နိုင်တယ်လို့ရွာသားတူကအခုလိုပြောပါတယ်။ရှာတော့အင်းတို့ရောရှာတယ်ဗျအင်းရောတို့ရောကိုရှာတယ်မိကြီးရှုပ်တယ်ဟိုမိမရှုပ်ဘဲနဲ့ထားခဲ့တဲ့အင်းလေရှာပြီးတော့မှထားခဲ့တာဆိုတော့ဟိုအဲ့ဒါကြီးတို့လူတွေတော့တွေ့ရတယ်ဗျဟိုတို့အဲ့ဒါမျိုးနေသေးတာဒီမှာသာပုံပြီးတော့မှဟိုအောက်ကနေဒီမှာသာဆိုင်ဝင်တဲ့နေရာကိုပို့ဆောင်တယ်ဆိုတော့အတုံးတော်ကြီးပါကျွန်တော်တို့အတုံးကြီးပါလုပ်နေကြတော့ပေါ့ဗျဟုတ်အခုလိုဖိနှိပ်ခံရမှုတွေကြောင့်ဒေသကာကွယ်ရေးတပ်ဖွဲ့တွေဟာရရလက်နဲ့ဆွဲကင်ပြီးစစ်ကောင်စီတပ်ကိုဆက်လက်တော်လှန်သွားမှဖြစ်ကြောင်းနဲ့မြို့သားညီညွတ်ရေးအစိုးရအနေနဲ့လည်းသူတို့ကိုလက်နက်ထောက်ပံ့ပေးစီလိုကြောင်းပြောကြပါရခင်ဗျာနောက်ခါမှဖြစ်ပါတယ်